ရှိတယ်ဗျအစိုးရကြောင်းနေရှိတဲ့အတွက်တရားတော်လည်းရှင်လက်လျှောက်တာဗျာလဲဆိုတော့လုပ်ငန်းကိုလုပ်ရတာလေဗျာ။ဩဒီမှာဒီတော့ဒါဆိုရင်ဖန်ခိုင်နေ area ဟိုဘက်ကဆိုရင်ဖန်ခိုင်တက်ဩအဲ့ဒါဆိုတော့ဒီတော့နေရွာရှိတာလေဗျာ။အဲ့နေရွာဒီနေရွာကြမှာတရားတော်နေရတာလေ။နေရတော့သူတို့ကလည်းဟိုဘာသာကြားနေများတယ်အများစုကအများစုကဆိုရာနှုံးပြေနေပါပဲ။ဩဒီတော့တိမ်မက်ရှိတာလေဗျာ။ဟိုတိမ်မက်ရှိတာဆိုအင်ဂျီအားဆိုဟိုဘက်ကဖန်ခိုင်တက်ကောအင်ဂျီဘလောက်ရှိလဲဖန်ခိုင်နေကောအင်ဂျီဘလောက်ရှိလဲ။တက်က130ကျော်တယ်ဗျာ။နှစ်ကသူတို့အနေထားတော့80ကျော်ဆိုမှလည်းအိမ်ဘွားဘာညာနဲ့ဆိုတော့သူတို့လည်းတရားတော့နေအလုံး200လောက်တဲ့ break ရှိမယ်။200ကျော်တယ်ဗျာ။အဲ့လေကောင်မှရှိနေတယ်ရှင်များအကြောင်းကသူတို့မောင်မူလာန်းကျောင်းအလေရန်ကျောင်းနဲ့ရှိနေသေးလား။မူလာန်းကျောင်းနဲ့ရှိတာဗျာ။ဒီမှာ200လောက်ဟိုဘက်ဒီရွာရဲ့ဟိုဘက်ကျမှဝါစကျမှအလေရန်ကျောင်းရှိတာဗျာ။သူတို့လည်းတွဲဘက်အလေရန်ကျောင်းမှာလောလောဆယ်ရှိသေးတာ။အဲ့ကြားထဲမှာတရားတော့လောအကန်ရတာဖြစ်တဲ့အတွက်အားလုံးနဲ့ရှင်လက်လျှောက်တာပြလဲဆိုတော့လုပ်ငန်းကိုလောက်ကန်ရပါလေတမတမအဲ့ပုံစံနဲ့ခုဒီလမ်းဖွံ့ဖြိုးရေးပိုင်းဆိုလဲတမကြည့်အောင်တမတမဒါလေးဆိုပြအရှင်များလှုပ်နိုင်နဲ့စွမ်းနိုင်နဲ့စွမ်းအားရောမနေဘူးတမဒီဓမ္မမိတ်ဆွေသူတော်ကောင်းဒီအားလုံးကိုသိသိချင်းနဲ့ရသက်နဲ့တောင်းနှမသာနာပြုရနေမှာမိမိစိတ်အတိုင်းလှုပ်လို့မရတယ်ရှိလို့မိမိလှုပ်တင်တာနဲ့လှုပ်ရင်တွေပတ်ဝန်းကျင်နဲ့အစီအပြောင်းလုပ်တာကြားသိရတဲ့အတိုင်းပဲအချို့စကားတွေကပြောချင်တယ်ပြောမရဘူးအချို့စကားတွေကလည်းအဲရန်စကားမဖြစ်အောင်သတိထားပြီးပြောကြရတဲ့ဥသာလည်းတွေးတာပါလေတကယ်တော့သာနာပြုတဲ့ရင်ထဲမှာလှုပ်တင်တာတွေတော့ထာဝရလှုပ်တော့မှာပါဦးဇင်းဘရက်ကူရင်ဆရာတော်လောက်ပင်မနေခံဟိုအသက်ဖေးဦးမြားကျောက်တွေလိုက်နေကြရတဲ့လာတာအခုဆရာဒီလန်းဆိုတဲ့ဒီလန်းဒီမှာလည်းတွေ့ရမယ်ဦးဇင်းစဝင်ဒီစာလေးကိုတွေးပြီးသဘောကျတယ်အဲဥပစေနာဓမ္မစရိယကြီးကြပ်ရွေးဆွဲစကားလေးဟာတကယ်တော့ဘလိုပဲပြောကိုယ့်မေတ္တာစေနာနဲ့တန်နေနေမြတ်တန်ခါတစ်ပါးဘဝနှစ်မြို့လောကမှာအလုံးလုံးနေတဲ့ဥစ္စာမှာသူတရားဘယ်လိုရှာမယ်တော့ဥစ္စာမပြောလို့ဘူးနိဗ္ဗာန်ရောက်မရောက်တော့မသိဘူးလူတယောက်ရဲ့အဲသူရဲ့ကောင်းစိတ်ဓာတ်ကိုတော့လင်းမြတ်တယ်ဂုံပြုတ်အပ်တယ်လို့အမြင်ပါတယ်ဆိုတော့အရှင်မြတ်နေတော့ဘဝတကောတရားရည်ရှာဖို့ဘာညာစိတ်ကူးရှိသေးလားဟောဓမ္မစီရလည်းရှာပြီဒါတတိယအမှန်ပြောတာပါဘုနာအကုန်လုံးမှာတယောက်တည်းပဲရှိတယ်ဗုဒ္ဓဘာသာဝင်ကလည်းဒါပေမဲ့သူတို့အလုံးနဲ့ချစ်အောင်နေရဆိုလွယ်တာမဟုတ်ဘူးဒီမှာပြောပါအောင်အဲ့တော့ဒါပေမဲ့အဲ့ဒါနဲ့ပတ်သက်လို့တော့ဒီကတော့ပရိဒါစိတ်ဝါဒနာပါရာဖြစ်တဲ့အတွက်ပရိဒါစိတ်ပဲလုံးဝရှိတာလေအဲ့ဒါဆိုတော့တရော့ပခုတ်ကူကျောင်းမှာလည်းဒါတရော့ပဲအကြီးဆုံးရှိတာဆရာသမားပြီးရင်တင်ပါဗျာဆရာသမားပြီးရင်တရော့ပဲအကြီးဆုံးရှိတာဟိုမှာလည်းဘုန်းတော်ကြီးတင်ပြရင်အကြောင်းလေတန်းကျောင်းရှိတာပဲဗျာဟုတ်တယ်မတန်းအဲ့လိုနေထားဆိုတော့နောက်ပိုင်းကိစ္စရေရှည်ပိုင်းဆိုတော့ဒါတော့တရော့လည်းပလန်ရန်ရတော့တွားထားလို့တွားချလို့မရဘူးတင်ပါတင်ပါဒါပေမဲ့ကိုနေနိုင်တဲ့အတိုင်းဒါကိုရှိနေတဲ့အတိုင်းဒါတော့ကိုပရိသတ်ကိုဒေတာဖွံ့ဖြိုးမှုအပိုင်းတော့အားလုံးအဆင်ပြေစေရမယ်ဆိုတဲ့ခံယူချက်ကတော့ဒီတော့အမြဲတမ်းထားတာဒါကြောင့်လည်းခုလက်ရှိဆိုရင်ကျမဒီလိုင်းကြီးဟာဒီ2019ခုနှစ်ကျမ AB 29 30မေတ္တရဒါဒီတော့3ရက်တိဒါစေရန်တရားတစ်စီးမှမပါဘူးနဲ့ဒီတော့ဟိုဘက်ကရွာဆိုရင်အင်ဂျီ130ကျော်ရှိရင်130ကျော်လုံးအရလောရသေးပါ။အော်။ဆောင်းထဲမှာတရောဂါလီစင်ထုတ်ပေးတာ။ဟုတ်ပြီဟုတ်ပြီ။ဝိုင်းတန်ဝိုင်းတန်အေးဝိုင်းချအဲ့လိုနဲ့ပဲ။လူလုံအားနဲ့ချသွားတာ။တင်ပါ။အေးဂျီတာစေနာနဲ့ဆွမ်းရှင်မြတ်ရဲ့အဲမြစ်တာအားနဲ့ပေါင်းလိုက်တယ်ပေါ့။တင်ပါအဲ့တိုင်းပဲဗျာ။တင်ပါတင်ပါတင်ပါ။ဒီဘက်ရွာဆိုလည်းဒီဘက်အတိုင်းဒါအဲ့ဒါမျိုးကိုရွာနဲ့ကိုရွာလိုက်ဒီရွာနေကလို့တောင်းယူပေးတာ။တင်ပါဒီဘက်မှာ9ရွာရှိတယ်ဗျာ။အော်။အဲ့ဒါ2019ခုနှစ်ကတရောဝါစာရဲ့ဒီဖန်ခိုင်နဲ့ရဒီရောလမ်းခင်းနဲ့တင်ပါတင်ပါအဲ့တော့ဆို30ကျော်လောက်ဒီရောကုန်တယ်ဒါဆိုကိုကဆိုက်ရတာလားဒီရောပဲကိုကလုံမကပေးရတာပါတော့လုံသမားကစီဖို့ကိစ္စတွေဟိုအေးကားကြီးကားအေးဟုတ်တယ်ကားကြတော့ဖရီးမရဘူးလေဗျာတမောတမောသူတို့တို့ကခေါင်ကြီးကတည်တံပေးရသေးတယ်နောက်တစ်ခါစီဖို့ကဆိုက်ရတယ်လေဒါစီစဉ်ဒီရောအကြောင်းမှာပဲပေပါလိုက်ဝဲပြုတ်ထားပြီးမှလူရထက်သူတို့လူစလောက်ထက်အဲ့ဒါနေပြီးမှနောက်မှသူတို့ခေါင်ကြီးအနေနဲ့ပြန်ပြီးတော့ရှင်းလိုက်တာဗျာအဲ့ဒါကပြီးကြတော့2020ဒီဇင်ဘာ9ရက်ရှိရတယ်ရောနှစ်ရက်နဲ့အပြီးဒီဟာ55နော်55မိနစ်ပြောမှာရွာ9ရွာ9ရွာ9ရွာကိုဒီရောလမ်းခင်းလိုက်တာအဲ့ဒါဆိုရင်စေရန်တရားနှစ်စီးပါတယ်ဗျာဒီမှာအကျယ်ဘလောက်အရှိဘလောက်ရှိလဲဒီကောင်းဆုံးဒီရောတော့3မိုင်ကျော်တယ်ဗျာအိုး3မိုင်ကျော်ဟိုဘက်ကတရားအစင်းရနေဒီဘက်ဆိုရင်ဒီဘက်ချလဲဟိုဘက်3မိုင်ရှိမှာဒီရောဟိုဘက်မှာဒရာတွေ့ကြအောင်ပါဗျာအဲ့ဒရာကလည်းဒီရောပြန်ရအောင်ရှင်ဟိုမှာပဲမေလာရောက်အေဒီလာရောက်လာမေဇွန်ထဲမှာဒီရောလုံးလိုက်တာငကူလန်းတော့မကောင်းဘူးပေါ့အဲ့လိုလားငကူလန်းကဒီရောတို့ကြောက်ချွင်းနေပဲရှိတာဗျာအပြင်တစ်ခါထွက်လိုက်ပြီဆိုဆိုင်ကဒရုံဒရုံဒရုံနဲ့ပေါ့ဆိုင်ကဘိန်းပေါက်တာနဲ့တပြည့်နဲ့အဲ့ကျွတ်ပြန်သုံးလို့မရတော့ဗျာအဲ့ကြောင့်ဒီရောဒီလန်းဆိုတော့ခေါင်းစင်တဲ့ကိုဟိုဟာလေးအပြင်ထွက်တိုင်းရင်မော့ရတာလေဒီလန်းဘိန်းပေါက်တိုင်းကျွတ်တယ်လဲရတယ်ဒီလန်းဆိုဒီလန်းနဲ့ပတ်သက်ပြီးတော့ဒီရော73ကျောင်းလောက်
ဟိုဟာစားလေးဖွဲ့ပြီးတော့ကိုရေးထားတယ်ဗျာဟာလွတ်သားမောင်ကဒီလမ်းနဲ့ပတ်သက်တာလေမမီးရလွတ်သားမောင်ကဗျာလေးရုပ်ပြောငုံသမ်းမောင်ဒီချာသမောင်ဟုတ်တယ်ဟုတ်တယ်ဒါရီရောအကုန်လုံးခန်းစားချက်တွေနဲ့လွတ်ရတာဟိုဒီမှာဒီမှာအဲ့လိုနောက်တစ်ခါဒီဧည့်သည်ပါညာလာခြင်းနဲ့ဆိုရင်ကိုပဲဒီဘက်ကဒုဒုကိုကိုစိတ်မသာဘူးဒီမှာနောက်ဒီခီးသွားတွေပါတွေပို့ဆောင်တဲ့ကယ်ရီပိုင်းပေါ့ငုံကမကားမရိုက်ဆိုင်ရသူတို့ကယ်ရီတွေတက်စီတွေသူတို့ဖွဲ့ရကိုဒီဘက်ကိုကြတော့စိတ်ကိုမဝင်စားတာဘုံသားကဆိုတဲ့အတိုင်းဒါလမ်းမကောင်းလို့လေဗျာအခုကြာရွှဲလမ်းလေးတားပြီးတော့ဒီနေ့လေးကိုရမုံကြီးပြန်မကြားရဘူး။ဟိုနောက်လာတော့ရမုံကြီးတထောင်လောက်ပြည့်ပြီးကျိုးလောက်ပြီ။ဟိုဒီတော့အဲ့လိုမျောလင်းကျင်တယ်တော့မလို့ဘူးဗျာ။ဒီမှာဒီမဟုတ်နောက်ထပ်လည်းဖက်ချဲလို့ရအောင်လို့ပေါ့။ဒီတော့အဲ့ဒီပါမနစ်က2020ဒီဇင်ဘာ9ရက်ခင်းတာဆိုဒီတော့350လောက်ကုန်နေတယ်။အစီပီပါ9လုံးဒီမှာကျောင်းမှာထိုးထားလိုက်ပြီးမှလူသလောက်တဲ့ဆိုတော့တခုမေးကျင်တယ်ဒီနားမှာဘာသာရားရွာတွေဖြစ်တယ်စင်မဘုရားဘာသာတအိမ်မဲရှိတယ်အဲ့တည်းရင်လူလဲသမီးရဲ့ခေါ်လို့ရရင်ဘုံနဲ့မျက်နှာလေးတွေ့ကျင်ပါသေးတယ်အန်အောင်းတို့ကသူတတ္တိလေးကိုသဘောကျလို့သွားခေါ်လိုက်ပေါ့သူအောက်ချေပြောတာရှိလားမရှိလားသူတို့ကဒီချင်းအများသောဖြင့်လဲတော့သွားတာပဲအဲ့ကြောင့်မေးကြည့်ပေါ့သူကမေးကြည့်လိုက်ပေါ့ဟုတ်တယ်အေးဘုံတက်လို့မေးလိုက်ဆိုတော့တပည့်တော်မေးကျင်တာအဲ့လိုပေါ့သူတို့ဘာသာရားရွာဘယ်လိုပဲသူတို့အဖွဲ့စည်းကြီးကခေါင်းဆောင်ကြီးဆရာကြီးအဲသူတို့ရဲ့ဖတ်စတာဒီတနည်းနည်းပေါ့ဗျာသူတို့နဲ့အချိန်မှတော့လက်တွဲချိတ်ပြီးတော့လုတ်တွေလုတ်ကြပြေးလာသူများတူတယ်ပဲအခုပြောနေတာဥဆောင်နေဆိုတော့ဂျန်နဲ့လူတွေကသူတို့ရွာသာရှိအောင်လုံးမလုတ်ပဲနေသာနာပြုံမဲရှိတယ်အချိန်များတော့ဇာကြီးလည်းတင်တယ်အเจ้าနေလည်းဆောက်တယ်လမ်းနေလည်းဖောက်တယ်ဒီဘက်အတိုင်းတာဒီမှာဒီဘက်တကြောလုံးအနေထားမှာရောလုပ်ငန်းစဉ်နဲ့ပတ်သက်လို့ကြီးရွာတိုင်းကြီးရွာတိုင်းဘာသာမတူဘဲနဲ့အားလုံးဝိုင်းဝန်းပြီးတော့ကူညီကြတဲ့အပိုင်းမှာရှိတယ်။ဟုတ်အဲရှိတယ်ရှိတယ်။ဒီကနေ့လောက်တဲ့ဆရာကြီးရောပါလား။ဆရာကြီးရောအချိန်မှနဲ့ဆွေးနွေးလား။ဒီတို့ကဆွေးနွေးပြတယ်လေဗျာ။ဒီတို့ဘုရားကျောင်းနေပါပဲလေဒီတို့တော်တော်တိုင်းကိုချိတ်ဆက်မှုနေထားရညီကိုဆိုတော့ညီကိုစိတ်ဓာတ်နဲ့ဒီပုံစံမျိုးမိသားစုစိတ်ဓာတ်နဲ့ဒီတို့ဆွေးနွေးကြတယ်။ဥမာကတောင်ပေါ်တက်တယ်ပြုတယ်ဆိုလဲကိုသူတို့ထိတ်ကြရတယ်ဘာညာဆိုလဲဒီတို့အနေနဲ့အတိမတ်ပြုတဲ့အနေနဲ့တော့ဒီတို့သွားလိုက်တာပဲလေ။ဟောအဲတောင်ပေါ်တက်ပြီးတော့ပုံမှာစားပွဲကြီးမှလား။မဟုတ်အဓိကတော့သူတို့ဆူတောင်းတဲ့ကိစ္စသူတို့ပိုင်းဒါပေမဲ့ဒီကတော့ကျတော့တောင်းမလို့ဒီတောင်းကဆူတောင်းတော့လောက်တာလားဆူတောင်းတော့ဟိုဘက်မှာဗျာသူတို့အဲ့လိုလောက်တာလူတွေအဲကျတော့သူတို့ဘက်ဒီပါလေဆိုလဲဒီကတော့ဖိတ်တာပြုတာရှိတယ်နောက်တခါဒီကတော့ကျောင်းမှာတခုခုပွဲလမ်းသဘင်ရှိတယ်ပြုတယ်ဆိုလဲသူတို့အဖွဲ့အစည်းတွေဒီကိုဖိတ်တယ်လေဗျာလာတော့သူတွေအပြန်လမ်းတော့ရှိကြတယ်ဒီကတော့ဒီလန်ဒရာဖုန်ပြုမှုပိုင်းတွေဟိုအရာဆိုရင်လဲဒါအားလုံးဒီကတော့ပူပေါင်းမှုတော့အားလုံးရှိကြတာပဲဗျ။အဲ့တော့ဒီတော့ဖြတ်မီးပြီးတော့ပြောရလဲများပြီ။အချိန်အားဖြင့်လည်းနေပူးနေတော့ဟိုမြန်မာနိုင်ငံအလေဝန်းလူတွေကတော့ဟာဒီဘုန်းကြီးနေပူးတဲ့နေရာမပူးဘူးလား။နည်းနည်းတော့ပူတယ်။ဒါပေမဲ့အားကြီးမပူဘူး။ဘာကြောင့်လဲ။အေးတဲ့ဒေသမှာနေပူးတဲ့စကားပြောတာတော်တော်ကောင်းတယ်။ဆိုတော့ဒီလိုသာနာပြုဆရာတော်လေးကသက်တော်အဖြစ်40နှစ်ရှိနေပြီ။ဦးဇင်းတို့ရဲ့ညီငယ်လေးတစ်ဖွဲ့ရှိနေမယ်လေ။ तू ကဘယ်ရသား။ तू ကဘလို့လူမျိုးဆို။အဲ့တော့ပြောပြအောင်အရှင်များရဲ့မိဘလေးရဲ့နာမည်ပဲများရဲ့နာမည်လေ။မိဘကတော့ခမင်းနဲ့မယ်ရီခမီးရီကဥယျမောင်တော်အေးရင်တဲ့။ဟင်းဆိုတော့ဥယျမောင်တော်မောင်မသားချင်းမနှစ်ယောက်ရှိလဲ။၄ယောက်ရှိတာဗျ။အော်အရှင်များကဒီရောအငယ်ဆုံးဗျ။အော်အရှင်များရဲ့မွေးသက်ကလေးကလေးပြောပါလား။ဒီပြီးတော့ဒါအားလုံးနဲ့သိစေချင်လို့ပါ။ဒီရော41တပေါင်းလာစံ10ရက်ဗျ။အော်အင်္ဂလိပ်လိုကြတော့အဲဖေဖော်ဝါရီ24ကြာမှာဗျ။အော်အေးဟုတ်ပြီဒီတော့ဒီလာထဲမှာပဲပေါ့။အော်ရှိလာထဲမှာ။ဒီရောဖေဖော်ဝါရီနဲ့ဟုတ်ပြီ။အဲ့လိုလူတွေထက်တယ်။အဲကိုကိုလည်းကြွားလိုက်အောင်ဗျ။ကနခုဘွားလဲပြီးတော့64ဒီ40နှစ်လေဗျဟိုဟာ40ခုနှစ်အင်္ဂလိပ်လိုလေအင်္ဂလိပ်လိုလေအင်္ဂလိပ်လိုကဒီတော့80လေဗျအော်1980ကမွေးတာနမဩတင်ပါတယ်80ဟိုအဲဟိုဟာ2024အဲ1980 2024ဟိုကျတော့လူနာမည်ကဘယ်လိုလဲကိုရကိုရဖြစ်ကဘွားလေးကတော့အဲအဲ့ဒါကျတော့ဒီရောသိပြီဟိုဆက်တော့မမီးတော့တာမပြောချင်လားလူနာမည်ကတော့အောင်ကျော်ဆန်းဗျအောင်ကျော်ဆန်းနေပြီးတော့အခုအာစိနာဖွဲ့ကိုဩအောင်ကျော်ဆန်းအာစိနာအဲ့ဒါဘယ်ကြောင့်မှရဟန်းဖြစ်ခဲ့ရလဲဒီဘခုတ်ကူမကွေးတိုင်းဒေသကြီးဘခုတ်ကူဆိုင်မြစ်ချေအော်မြစ်ချေဘယ်ရောမြစ်ချေဘယ်ကြောင့်လို့ဒီတော့မြို့ပေါ်တယ်မှာဗျာဒီတော့ဩဒီမှာမြစ်ချေထနောင်းကွန်းရက်ကွာဗျာဩဒီမှာမြစ်ချေကတကယ်ကိုလှတဲ့ဒေသလေးဖြစ်အဲ့မှာကွန်းကျောင်းပေါင်းကို50ကျော်ရှိတယ်ဗျာဟုတ်လားဒီမှာဒီတော့မသိဒီတော့အဲ့မှာခုနကဟိုနာအဲပေါင်းပေးဖို့ကလေးတွေမာတာတို့အဲ့မြစ်ချေမှာဒီတော့စိုက်ပျိုးစီးပစီးကုမ္ပဏီဖြန့်တာတို့ကဒီတော့သိနေတယ်အဲ့မှာစိုက်ပျိုးစီးဆိုင်တွေကဒီတော့ထောင်ခဲ့တာတွေများတယ်ဗျာဒါကြောင့်ဒီမှာမြစ်ချေသားလို့ပြောလိုက်တာဒီကရင်းထဲမှာပြီးပြီဖြစ်တယ်ဗျာဒီလိုအညာသားတွေရဲ့သဘာဝကိုလည်းသိရတယ်ဒါပေမဲ့စီမံကအသားတော်တော်ဖြူလာပဲအညာသားကများမဲချောက်ချောက်ဖြစ်နေဟင်အဲ့ဒါလည်းတိုက်ဆိုင်မှုပဲပြောရမှာဗျာဒီတော့ဒီကိုရောက်စား2006ကလည်းအဲ့တိုင်းပဲ2005ဒီကို
ဒီဝမ်မှုလေလာတဲ့ချင်းအဲဦးစင်းတကလေးလေးရောက်ပါပြီရဲဦးစင်းလေးကဖရဲလဲဆိုဘခုတ်ကူကဖရဲဆိုအဲဘခုတ်ကူသာဟုတ်ဘခုတ်ကူသာဆိုအဲ့ဒါဘာလူမျိုးလဲတဲ့ဗမာစစ်စစ်ဘာလဲဗမာဟုတ်လို့လားဟုတ်ပါတယ်ဗျာလို့မဖြစ်နိုင်ပါဘူးတဲ့တခြားလူမျိုးလဲရောမှာပါညာတရုတ်တွေပါလေဖြစ်ဖြစ်ဘာမှမဟုတ်လို့ဗမာစစ်စစ်ဘဟုတ်ဖရဲတဲ့တရုတ်ဒီမှာ ကျန်တဲ့ဒီရောက်တွေ့တဲ့မြတ်ဘခုတ်ကအဒီမှာပြင်အောက်ချွေမလို့တော့ဘမွေးမောင်မျိုးလို့ဆိုလဲမဲတုံးနေပါကျန်တဲ့ဒီရောက်တွေ့တဲ့မြတ်ဘခုတ်ကအညာသာစစ်စစ်မဖြစ်နိုင်ဘူးဆိုလို့လုံနေရတယ်မှာတင်မှာတင်မှာကောင်းပါပြီဗျာအစီအမပြောရရင်ကောင်းတယ်ဟိုအရှင်များရဲ့တကလေးတွေ့နော်အစီအမနေတော့တောင်တန်းသာနာပြူရဟန်းတပါးဖြစ်တဲ့အခုအရှင်များအောင်မြင်မှုတွေကိုတပည့်တော်ဘာတွေပြောကြလဲဆိုတော့
jalan belu jadi melayu kekaya bumi ada. Tuh ayam macam ayam show mau beli, hodol cina orang yang siaran lisan ni elu ber. Tuh kerja jauh macam tu mah dia awam masih. Tapi lo English ada, English ada dengan bini ada yang halung aje kami. Oh, tahunan dah ni mungkin nampi lo piano mereka mah halung ni jalan sulu. Siapa elu sangat jaga le lisan buat dia kau lah. Di lo siapa ni cina tahunan dah nampi mana yang masih de. Napa dah ber sen sen, tak apa ber lala. Di lo lo halung agu de. Jadi ni tahunan dah nampi di sini. เออตอนนั้นช่วงนั้นเป็นวัยอาชีพไหมมีด้วยเป็นสูตรงานมีด้านนั้นอยู่แต่อู้เอ๋ใส่จ้ะที่เราอ่ะที่เห็นบ้านตอนนั้นอยู่แบบเบี้ยวเบี้ยวอ่ะที่เห็นบ้านตอนนั้นเช็คเงินสองเช้าดูแบบสูตรที่เราลุลลาลาลีลาเนี่ยที่เรามาคุ้มเงินกูตัวเนี่ยน้องก็พามันเนาะน้องเพื่อนมาชิวแต่ไม่อะไรที่เราเบี้ยวสังขารเนี่ยเรามันงานมาชีเนี่ยบ้านอาจารย์เนี่ยที่เราพูดว่าบ้านอาจารย์มาเปิดหน้ามาพิเศษจิ้มยิ่งจะเนี่ยพูดว่าบ้านอาจารย์ยาด่
ုတ်အဲအရှင်ဖြတ်ရဲ့ဒါနအတွေ့အကြုံလေးရမှာဘာလုပ်တယ်နည်းဘလူတွေလောက်မဆိုအချက်လက်ကလေးနဲ့ပိုင်းပြတယ်မှာဒါသနာပြုလုပ်ငန်းနဲ့ပတ်သက်လို့ဒီမှာဘာလုပ်တယ်နည်းဘာကင်တင်တယ်ဆိုတဲ့အတိုင်းဒါတော့ဒီလိုဒီတောင်းတန်းဒေတာဆိုတဲ့နေရာမှာတနေရာနဲ့တနေရာတော့နယ်မြေတတ်မှတ်ချက်မတူတဲ့အတွက်အဲ့မှာဒေတာတစ်ခုအတွေ့အကြုံတော့မတူကြဘူးဒေတာတစ်ခုနဲ့တစ်ခုကတော့ဘယ်လိုမှမတူကြဘူးဗျာမတူညီကြတယ်ပြန်ဥမာချမ်းရှမ်းပြည်နယ်ဆိုလဲရှမ်းပြည်နယ်လိုက်သွားတယ်ချင်းပြည်နယ်ဆိုလဲချင်းပြည်နယ်လိုက်သူလဲသူ့အခက်အခဲသူကတော့ရှိကြတာပဲဒီမှာရှမ်းပြည်နယ်အပိုင်းဆိုလဲရှမ်းပြည်နယ်ဘယ်လိုပဲဖြစ်ဖြစ်ဒေတာဖွံ့ဖြိုးမှုအပိုင်းပါညာဒေတာအတူတူကိုကိုတောင်းတန်းလွတ်ပြီဆိုရင်တော်လေရောလည်းဟဲဆိုတဲ့သဘောမျိုးအဲလည်းဟဲဆိုရင်လည်းသူသူကိုကိုမတော်ကျင်တဲ့နော်အေးပါဦးရှေ့ရောကြားခဲ့တာဒီရောဘူတာဟိုဒေတာဆိုတာလည်းယင်နေရဆိုရင်ဟဲတော်ငွေရခင်ရခင်ဆိုရင်လုံးဝဒီဘက်ဆိုစိတ်ဝင်စားမှုမရှိကြဘူးပြန်ပါဗျာတင်ပါဗျာအဲ့တိုင်းတားနေဒီရောတို့အစရေပူစတဲ့ဘုကတော်အပြန်တော်ဘုကမြတ်နောက်ဆုံးနေ့ပြီလို့ညီမစတဲ့ခွဲကဏီတွေကညီတဲ့ကုန်းတွေကမြဲရေးကြကြဘူစတဲ့ခွဲပြီဆိုတဲ့ဒီရောတို့ကကိုချင်းပြည်နယ်ပဲမင်းတလန်းကျိုးမရောက်ရင်ပြီးတာပဲလို့ကိုပခုတ်ကပြန်ပြန်ရောက်နေမှာလေအေးပါအေးပါလုံးဝစိတ်နေတဲ့ဒေသတစ်ခုရောက်ဖို့ပဲရေးကြည့်တယ်ဆိုပြီးတော့တကယ်တကယ်လည်းရောက်လာတော့ဒီချင်းပြည်နယ်ရောက်တာဆိုကိုမရောက်ဘူးတဲ့ဒေသလေဒီမှာတာနာကြီးစိတ်ကစခဲ့တာတင်ပါတင်ပါအင်းကိုမရောက်ဘူးတဲ့ဒေသဖြစ်တဲ့အတွက်ဒီဟာကိုလည်းလုံးဝဝါဖြစ်တယ်နောက်တစ်ခါဒီဟုတ်ကိုယ်တိုင်ကလည်းမိဘဆိုတာခါလေကြောလောက်တဲ့ဆုံးလာလို့လို့ပါလို့သူများတွေပြောတဲ့အနေထားပေါ့ဩမသိဘူးတင်ပါကိုယ်အငယ်ဆုံးဆိုမလို့ဒီဟုတ်ဆရာသမားဒီဟုတ်ဦးလေးပဲဗျာ။ဩဦးလေးတော်သေးတာဗျာ။အဲ့လိုဆိုတော့အမေဒီမှာတကယ်တကယ်ရောက်လာတဲ့အခါကျတော့ဒါပရဟိတကြောင့်ဘုန်းတော်ကြီးတင်ပညာကြောင့်ဆိုတာဖြစ်တဲ့အတွက်ကိုကိုတိုင်းလည်းမိပါမယ်ဖြစ်တဲ့အတွက်ဩကိုကြောင့်ကိုပရိသတ်ကိုနှလုံးသားကိုနှလုံးသားပြန်ပြုစုပြသလိုပဲဗျာ။ကလေးတွေနဲ့ပတ်သက်တဲ့ရည်ရွယ်ချက်ပါညာဆိုတာလည်းဒါတွေကလည်းကိုကိုတိုင်းခံစားလာခဲ့တာဖြစ်တဲ့အတွက်ဒီနေ့တော့ကလေးတွေဦးစားပေးနေတဲ့ဒီရောကောင်းမလေးတော့ခေါ်တယ်။ကလေးဦးစားပေးစနစ်နဲ့ပဲဒီရောကျူးစုပြိုးထောင်တာပဲဗျာတင်ပါဗျာလုပ်ငန်းကဏ္ဍနဲ့ပတ်သက်လို့လဲကျောင်းဖွံ့ဖြိုးရေးအပိုင်းဆိုတာလဲဒီရောတို့ဖြတ်လိုက်ဒါလက်ရှိအခါ15ကိတ်လက်ရှိအနေထားဆိုတာဒီရောအတန်းနိုင်ဆုံးကောင်းအောင်လုပ်ပေးထားလိုက်တဲ့အတွက်ဒါဆိုရင်အခုဆိုရင်အချိန်မျိုးဘယ်လိုလာနေနေဒီမှာကိုယ့်ဘက်ကလည်းအလုံးအသာနာပြုနေတယ်တော့ကိုရှိရှိမရှိရှိအားလုံးကတော့ okay နေပြီဗျာတင်ပါတင်ပါအစင်တဲ့အနေထားပဲပြန်တော့နောက်လာမဲ့လူတွေအနေနဲ့ရောဒါတွေဘလို့အချက်လက်ကလေးတွေပေါ့ဗျာအပေါင်းဝင်နေတဲ့အဲ night လေးရောသားညနေထိုင်ခြင်းကိုဘာသာလူမျိုးမပြောက်အောင်အချို့ချင်းတော်နှန်းဆိုရင်ရှင်းပြတယ်ဗုဒ္ဓဘာသာသာနာပြုနေအင်းအောင်ကြကုန်တာများကြီးဒါဘာပြရင်လဲဒီမှာဒါဆိုရင်ဒါဒီရောရေတွင်းဗျာဩတင်ပါငါကဒီရောတော့သမင်းစားဆောင်ဒီဘက်မှာဗျာအဲမြောက်ပိုင်းနဲ့စစ်ဌာနချုပ်ကြီးထားတာဟုတ်မှာဒီမှာအဲ့ဒါ
ဘုကျုံမြင့်လာတဲ့ကျန်ဒီရောအော်အင်းအင်းဘုကျုံမြင့်ဒီမှာရေမရှိပါမရှိရေခက်ခဲတယ်ဗျာဒီမှာရေတော့ဟောင်းတရွန်းတော့ရှိတယ်ဒီမှာတရွန်းဆိုပြီးပုံဆောင်အပြည့်ဆုံးရေရှားပါတာဖြစ်တဲ့တော့ဒီရောအဲ့ဒါရေရွမ်းမဲ့လူခံလိုက်တာဗျာ